ကျွတ်ကျွတ်မွမွနဲ့အရန်ကိုမှစားလို့ကောင်းတဲ့ကြက်အရေကုန်ကြော်လေးအိမ်မှာလှူစားကြရအောင်အရင်ဆုံးဆေးကြောတန့်စင်ထားတဲ့အရေကုန်တွေကိုအရသာစားနှပ်ပါမယ်ကျင်းထည့်မယ်ငရုတ်ကောင်းထည့်မယ်ကြက်သားမုတ်ထည့်မယ်ခရူးစီထည့်မယ်ဗတ်စုံ3ကြုံမုံ2စွန်းသုံးထားပါတယ်ပြောင်းကော်မုတ်တစ်စွန်းအကျော်မုတ်တစ်စွန်းရေကိုတော့အနည်းငယ်ထည့်ပြီးတော့နေပေးပါမယ်10မိနစ်လောက်ခဏနှက်ထားပြီးရင်တော့ကြော်လို့ရပါပြီစီထည့်မယ်စီပူလာရင်တော့ငရုတ်6တောက်တွေကိုအရင်ထည့်ကြော်ပါမယ်ပြီးရင်တော့နှက်ထားတဲ့အရေကုန်တွေကိုစကြော်ပါတော့မယ်ကြက်ရေကုန်ကိုစီမင်းများနဲ့ကြော်ပြီးခြင်းကအရေကုန်ကိုကျွတ်ကျွတ်မွမွလေးလည်းပိုးဖြစ်တယ်လို့စီပေါက်တာလည်းမဖြစ်တော့ပဲစိတ်ချလက်ချနဲ့အေးအေးဆေးဆေးကြော်လို့ရပါတယ်အယောင်လေးအနှဲငယ်ရဲလာတဲ့အထိကြော်ပြီးပါမယ်ကဲအခုဆိုရင်အရေကုန်လေးတွေလည်းရဲပြီးတော့ရလာပြီဆိုတော့ခဏဆယ်ပြီးတော့ရှောက်ရွက်ကြော်ပါမယ်ပြီးရင်တော့အရေကုန်ပြန်ထည့်ကြော်ပါမယ်အရေကုန်ကိုနှစ်ခါပြန်ကြော်ခြင်းကလေပို့ပြီးတော့စားလို့ကောင်းပါတယ်ကြော်နေရင်နဲ့အနံ့ကလည်းမွေးလာတော့မရခင်ကတည်းကစားခြင်းစိတ်တောင်မထိန်နိုင်တော့ဘူးရှင်နောက်ဆုံးခြကန်ဒီမှာတော့ငရုတ်6တောင်လေးကိုပြန်ထည့်ပြီးတော့ရောကြော်ပေးလိုက်ပါတယ်ဒါဆိုရင်တော့ကျွတ်ကျွတ်မွမွလေးနဲ့အရန်ကိုမှစားလို့ကောင်းတဲ့ကြက်အရေကုန်ကြော်လေးရပါပြီစားကြည့်လိုက်အောင်မေရှင်အရသာကတော့ကျွတ်ကျွတ်မွမွလေးနဲ့အရန်ကိုစားကောင်းနေတော့ရှင်ဗီဒီယိုလေးကတော့ဒီလောက်ပါပဲရှင်အဆုံးညီကြည့်ပေးသူအားလုံးကိုကျေးဇူးပါနောက်ဗီဒီယိုမှာပြန်ဆုံမယ်နော်